လူငယ်တွေဟာအကြောက်တရားကိုဖယ်ရှားပြီးနိုင်ငံရေးအပေါ်စိတ်ဝင်စားဖို့လိုအပ်နေတယ်လို့ပြည်တော်စုကောင်ကျိုးဆောင်ပါတီခေါင်းဆောင်သူရဦးရှင်မန်းကတိုက်တွန်းလိုက်ပါတယ်ဒီသတင်းကိုဇေယျချမ်းရင်းကပေးပို့ထားပါတယ်ခင်ဗျာပြည်တော်စုကောင်ကျိုးဆောင်ပါတီနဲ့လူငယ်တွေတွေ့ဆုံပွဲကိုဩဂတ်လ18ရက်နေ့ကရန်ကုန်မြို့မှာကျင်းပခဲ့တာပါတွေ့ဆုံပွဲမှာလူငယ်တွေရဲ့မျှော်လင့်ချက်လူငယ်တွေအတွက်စိန်ခေါ်မှုလူငယ်တွေနိုင်ငံရေးမှာဘယ်လိုပါဝင်သင့်လဲစစ်တုဒ္ဒဆမှုတော်လှန်ရေးကိုလူငယ်တွေဘယ်လိုဖြတ်သန်းသင့်တယ်ဆိုတာတွေကိုရပ်ပတ်ဖွဲ့စည်းတွေကလူငယ်တွေပါဝင်ဆွေးနွေးကြပါတယ်ပြည်တော်စုကောင်ကျိုးဆောင်ပါတီဥက္ကဋ္ဌသူရဦးရွှေမန်းကတော့လူငယ်တွေဟာအကြောက်တရားကိုဖယ်ရှားပြီးနိုင်ငံရေးပေါ်စိတ်ဝင်စားဖို့လိုအပ်နေတယ်လို့ဆိုပါတယ်လူငယ်တွေဟာနိုင်ငံရေးကိုစိတ်ဝင်စားဖို့လိုတယ်အဲ့ဒါပေမဲ့လူတိုင်းဟာလည်းနိုင်ငံရေးကိုလို့ဆွေးနွေးကြဖို့လိုတယ်ဒီနေ့စားဖို့နေရေးအတွက်ရုံးကန်နေတဲ့လူတိုင်းဟာနိုင်ငံရေးနဲ့မကင်းပါဘူးသူ့ရဲ့ဒီချိန်လုံးကနိုင်ငံရေးကိုကင်းခွာအောင်လုပ်ခဲ့တဲ့သူတချို့ရဲ့အကြောင်းကြောင့်ဒီနေ့လူရီယာနိုင်ငံရေးဆိုတဲ့ဟာကြောက်တယ်ဒီနေ့မောင်နဲ့နိုင်ငံရေးလုပ်ပြီးဆိုလို့ရှိရင်ထောင်ရမှာလားကက်နာတက်မှာလားဟုတ်တယ်ထောင်ကြခဲ့တယ်ပြန်နာတဲ့ကောင်းဒီဒီနိုင်ငံရေးဆိုမလာခဲ့နဲ့ဒါနဲ့ပတ်သက်ငါတို့မလုပ်ရဘူးဆိုတဲ့အနေထားတွေဟာဒီဒီမြန်မာနိုင်ငံဒီလိုအခြေအနေရောက်ရှိခဲ့တာဖြစ်တယ်ဆိုတော့ဘယ်မှမနေဘူးမြန်မာနိုင်ငံရေးမှာလူငယ်တွေလူမှန်နေရာမှာပါဝင်ဝင်ရရလည်းရေးပါတယ်လို့သူရဦးရွှေမန်းကဆိုပါတယ်လူငယ်တွေလူမှန်နေရာမှာရတယ်ဆိုရင်လူငယ်အလုံးနိုင်ငံရေးပေါ်စိတ်ဝင်စားမှုအားပိုကောင်းလာမယ်လို့လည်းသူကသုံးသပ်ပါတယ်လူငယ်ဆွေးနွေးသွားလို့လူမှန်နေရာမှာတာပီးရွေးချယ်ခြင်းဟာအရေးကြီးပါဘုံဒီခုနဲ့တွေ့ရလို့ငါ့ဆိုင်နဲ့ပတ်သက်လို့ပြောကြတယ်နိုင်ငံတခုအဖွဲ့အစည်းတခုမှာလေလူမှန်နေရာမှာလူရေးချေတောင်းပေးနိုင်တဲ့ဆိုပေးဖို့လိုတဲ့ဆိုတဲ့အကြောင်းပြောကြပြီးပါတယ်တည်ရွတ်တယ်မှာသူရဦးရွှေမန်းဟာဆေဆွာလက်ထက်ကဗိုလ်ချုပ်ကြီးဟောင်းတူဖြစ်ပါတယ်ဦးသိန်းစိန်ဆိုတာလက်ထက်မှာပြည်သူ့လွတ်တော်ဥက္ကဋ္ဌဖြစ်တောင်းယူခဲ့ပြီးအဲ့ဒီတုန်းကပြည်ခိုင်ဖြိုးပါတီဥက္ကဋ္ဌဖြစ်လဲတောင်းယူခဲ့ပါတယ်NLD အစိုးရလက်ထက်မှာပြည်တော်စုလွှတ်တော်ဥပဒေရေးရာနဲ့အထူးကိစ္စရပ်များလေးလာဆန်းစစ်သုံးသပ်ရေးကော်မရှင်ဥက္ကဋ္ဌအဖြစ်တောင်းယူခဲ့ပြီးလက်ရှိမှာတော့အဲ့ဒီရာထူးကနေအငိမ့်စားယူပြီးအခုလပိုင်းအတွင်းပြည်တော်စုကောင်းကျိုးဆောင်ပါတီကိုထူထောင်ခဲ့ပါတယ်ကျွန်တော်ကစီရချမ်းကြီးပါ